အားလုံးမင်္ဂလာပါရှင်နေ့မှာသင်ကြားပေးမယ် guiding affirmation မှာကျမတို့ရဲ့စိတ်ကိုပြန်လည်ပြီး programming လုပ်ဖို့ကိုစတင်ပေးပါမယ်ကိုချစ်ခြင်းကိုတန်ဖိုးကိုယုံကြည်ခြင်းအတွက်အပြုသဘောဆောင်သော affirmation များကိုအသုံးပြုသွားပေးပါမယ်ဒီ affirmation များကိုမိတ်ဆွေရဲ့အုံနောက်အတွင်း neuron လမ်းကြောင်းအသစ်များကိုဖန်တီးပေးရန်အထောက်အကူဖြစ်စေပါတယ်ထပ်ခါတလဲလဲနားထောင်ခြင်းထပ်ခါပြောခြင်းဖြင့်မိတ်ဆွေကိုမိတ်ဆွေပြောနေတဲ့စကားများက self talk ကိုပြောင်းလဲပေးပါလိမ့်မယ်အပြုသဘောဆောင်သောကိုယ်ပုံရိပ်ကိုခိုင်မာစေပြီးမိတ်ဆွေအတွင်းမှာမကောင်းတဲ့စိတ်ပုံစံများကိုချိုးဖဲ့ပေးပါလိမ့်မယ်ဒီအတန်ဖိုင်ကိုနေ့စဉ်21ရက်ဆက်တိုက်နားထောင်ပါမနေ့တိုင်းမိတ်ဆွေရဲ့ daily affirmation အဖြစ်သို့မဟုတ်ညအိပ်ယာမဝင်မီညနေခင်းအတွင်းလည်းနားထောင်နိုင်ပါတယ်ဒီဂရိတ္တစ္စာတိုင်တဲခြင်းတစ်ခုချင်းစီကိုနှစ်ကြိမ်ပြောပြသွားပေးပါမယ်ပြီးရင်တော့မိတ်ဆွေကိုယ်တိုင်ပြန်ပြောနိုင်ဖို့အချိန်ပေးပါမယ်မိတ်ဆွေရဲ့စိတ်ထဲမှာတိတ်လေးပြောလို့လည်းရပါတယ်အတန်ထွက်ပြီးလည်းပြောလို့ရတယ်စိတ်ထဲကပြောလို့လည်းရပါတယ်ဂရိတ္တစ္စာတိုင်တဲခြင်းများကျွန်ုပ်ကိုကျွန်ုပ်အချိန်မရွေးချစ်ခင်ပါတယ်ကျွန်ုပ်ကိုကျွန်ုပ်အချိန်မရွေးချစ်ခင်ပါတယ်ကျွန်ုပ်သည်ချစ်ခြင်းနဲ့လေးစားခြင်းကိုရထိုက်သူဖြစ်ပါတယ်ကျွန်ုပ်သည်ချစ်ခြင်းနဲ့လေးစားခြင်းကိုရထိုက်သူဖြစ်ပါတယ်ကျွန်ုပ်ကိုယ်တိုင်ကျွန်ုပ်လေးစားတန်ဖိုးထားပါတယ်ကျွန်ုပ်ကိုယ်တိုင်ကျွန်ုပ်လေးစားတန်ဖိုးထားပါတယ်ကျွန်ုပ်ဖြစ်လာတဲ့ကိုဂုဏ်ယူပါတယ်ကျွန်ုပ်ဖြစ်လာတဲ့ကိုဂုဏ်ယူပါတယ်ကျွန်ုပ်ကိုယ်တိုင်နဲ့ကျွန်ုပ်ရဲ့တန်ဖိုးကိုယုံကြည်ပါတယ်ကျွန်ုပ်ကိုယ်တိုင်နဲ့ကျွန်ုပ်ရဲ့တန်ဖိုးကိုယုံကြည်ပါတယ်ကျွန်ုပ်ကိုထူးခြားစေတဲ့အရာများကိုလက်ခံချစ်ခင်ပါတယ်ကျွန်ုပ်ကိုထူးခြားစေတဲ့အရာများကိုလက်ခံချစ်ခင်ပါတယ်ကျွန်ုပ်သည်အင်အားရှိသူတတ္တိရှိသူလှပသူဖြစ်ပါတယ်ကျွန်ုပ်သည်အင်အားရှိသူတတ္တိရှိသူလှပသူဖြစ်ပါတယ်ကျွန်ုပ်ကိုကျွန်ုပ်အပြည့်အဝယုံကြည်ပါတယ်ကျွန်ုပ်ကိုကျွန်ုပ်အပြည့်အဝယုံကြည်ပါတယ်ကျွန်ုပ်ကိုယ်တိုင်နဲ့ကျွန်ုပ်ရဲ့အတွင်းခံအတန်ကိုယုံကြည်ပါတယ်ကျွန်ုပ်ကိုယ်တိုင်နဲ့ကျွန်ုပ်ရဲ့အတွင်းခံအတန်ကိုယုံကြည်ပါတယ်ကျွန်ုပ်ကိုကျွန်ုပ်ဖြစ်နေတဲ့အတိုင်းလက်ခံချစ်ခင်ပါတယ်ကျွန်ုပ်ကိုကျွန်ုပ်ဖြစ်နေတဲ့အတိုင်းလက်ခံချစ်ခင်ပါတယ်ကျွန်ုပ်သည်ဖြစ်နေတဲ့အတိုင်းလုံလောက်ပါတယ်ကျွန်ုပ်သည်ဖြစ်နေတဲ့အတိုင်းလေးပဲလုံလောက်ပါတယ်ကျွန်ုပ်ရဲ့ဘဝထဲရှိကောင်းသောအရာအလုံးကိုရထိုက်သူဖြစ်ပါတယ်ကျွန်ုပ်ရဲ့ဘဝထဲရှိကောင်းသောအရာများကိုရထိုက်သူဖြစ်ပါတယ်ကျွန်ုပ်သည်ချစ်ခြင်းကိုထွန်းလင်းစေပါတယ်ကျွန်ုပ်သည်ချစ်ခြင်းကိုထွန်းလင်းစေပါတယ်ကျွန်ုပ်သည်ယုံကြည်မှုကိုထွန်းလင်းစေပါတယ်ကျွန်ုပ်သည်ယုံကြည်မှုကိုထွန်းလင်းစေပါတယ်ကျွန်ုပ်သည်ကိုယ်တိုင်အပေါ်ကျင်နာခြင်းရှိပါတယ်ကျွန်ုပ်သည်ကျွန်ုပ်ကိုယ်တိုင်အပေါ်ကျင်နာခြင်းရှိပါတယ်ကျွန်ုပ်သည်အပြုသဘောဆောင်ပြီးချစ်ချင်းမေတ္တာပြည့်ဝသောဆက်ဆံရေးများကိုဆွဲဆောင်နိုင်ပါတယ်
ကျွန်ုပ်သည်အပြုသဘောဆောင်ပြီးချစ်ချင်းမြတ်တာပြေဝသောဆက်ဆံရေးများကိုဆွဲဆောင်နိုင်ပါတယ်ကျွန်ုပ်ကိုကျွန်ုပ်အပြေဝချစ်ပြီးလက်ခံပါတယ်ကျွန်ုပ်ကိုကျွန်ုပ်ချစ်ပြီးအပြေအဝလက်ခံပါတယ်ကျွန်ုပ်ရဲ့အတွင်းအင်အားကိုယုံကြည်ပါတယ်ကျွန်ုပ်ရဲ့အတွင်းအင်အားကိုယုံကြည်ပါတယ်ကျွန်ုပ်သည်အလွန်ကောင်းမွန်တဲ့အရာတွေကိုပြုလုပ်နိုင်သူဖြစ်ပါတယ်ကျွန်ုပ်သည်အလွန်ကောင်းမွန်တဲ့အရာတွေကိုပြုလုပ်နိုင်သူဖြစ်ပါတယ်ဒီနေ့အထိလာခဲ့တဲ့ခရီးကိုကျွန်တော်ဂုဏ်ယူပါတယ်ဒီနေ့အထိလာခဲ့တဲ့ခရီးကိုကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့ခရီးစဉ်ကိုကျွန်တော်ဂုဏ်ယူပါတယ်ကျွန်တော်ရဲ့ခရီးစဉ်ကိုကျွန်တော်ဂုဏ်ယူပါတယ်ကျွန်တော်ရဲ့ခရီးစဉ်နဲ့တိုးတက်မှုအတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ခရီးစဉ်နဲ့တိုးတက်မှုအတွက်လည်းကျေးဇူးတင်ပါတယ်ကျွန်ုပ်ဒီအတွင်းရောအပြင်ရောလှပသူဖြစ်ပါတယ်ကျွန်ုပ်ဒီအတွင်းရောအပြင်ရောလှပသူဖြစ်ပါတယ်ကျွန်ုပ်ရဲ့အပြစ်အနာအဆာများနှင့်မပြည့်စုံမှုများကိုလက်ခံချစ်ခင်ပါတယ်ကျွန်ုပ်ရဲ့မပြည့်စုံမှုများကိုလက်ခံချစ်ခင်ပါတယ်ကျွန်ုပ်သည်ပျော်ရွှင်ဖို့ရွေးချယ်ပါတယ်ကျွန်ုပ်သည်ပျော်ရွှင်ဖို့ရွေးချယ်ပါတယ်ကျွန်ုပ်ရဲ့လုပ်ငန်းစဉ်ကိုယုံကြည်ပါတယ်ကျွန်ုပ်ရဲ့လုပ်ငန်းစဉ်ကိုယုံကြည်ပါတယ်ကျွန်ုပ်ရဲ့အနာဂတ်အလားအလာကိုယုံကြည်ပါတယ်ကျွန်ုပ်ရဲ့အနာဂတ်အလားအလာကိုယုံကြည်ပါတယ်ကျွန်ုပ်သည်အချစ်ခံရသူတန်ဖိုးခံရသူဖြစ်ပါတယ်ကျွန်ုပ်သည်အချစ်ခံရသူတန်ဖိုးထားခံရသူဖြစ်ပါတယ်အောင်မြင်မှုနဲ့ပျော်ရွှင်မှုကိုရထိုက်သူဖြစ်ပါတယ်ကျွန်ုပ်သည်အောင်မြင်မှုနဲ့ပျော်ရွှင်မှုကိုရထိုက်သူဖြစ်ပါတယ်အောင်မြင်ဖို့လိုအပ်သမျှအရာအလုံးသည်ကျွန်ုပ်အတွင်းထဲမှာရှိပြီးသားဖြစ်ပါတယ်အောင်မြင်ဖို့လိုအပ်သမျှအရာများသည်ကျွန်ုပ်အတွင်း၌ရှိပြီးသားဖြစ်ပါတယ်ကျွန်ုပ်သည်ကြောက်ရွံ့မှုထက်ချစ်ချင်းကိုရွေးချယ်ပါတယ်ကျွန်ုပ်သည်ကြောက်ရွံ့မှုထက်ချစ်ချင်းကိုရွေးချယ်ပါတယ်ကျွန်ုပ်ကိုကျွန်ုပ်ချစ်ပြီးလေးစားပါတယ်ကျွန်ုပ်ကိုကျွန်ုပ်ချစ်ပြီးလေးစားပါတယ်ကျွန်ုပ်ရဲ့ကိုယ်ရေးကိုယ်ရာများနဲ့ကျန်းမာရေးကိုဦးစားပေးပါတယ်ကျွန်ုပ်ရဲ့ကိုယ်ရေးကိုယ်ရာများနဲ့ကျန်းမာရေးကိုဦးစားပေးပါတယ်ကျွန်ုပ်ရဲ့အမှန်တကယ်ကိုယ်တိုင်ဖြစ်နေခြင်းကိုချစ်ပါတယ်ကျွန်ုပ်ရဲ့အမှန်တကယ်ကိုယ်တိုင်ဖြစ်နေခြင်းကိုချစ်ပါတယ်ကျွန်ုပ်သည်အလင်းရောင်ပြေဝပြီးတောက်ပသူဖြစ်ပါတယ်ကျွန်ုပ်သည်အလင်းရောင်ပြေဝပြီးတောက်ပသူဖြစ်ပါတယ်ကျွန်ုပ်ကိုကျွန်ုပ်ယုံကြည်ပါတယ်ကျွန်ုပ်ကိုကျွန်ုပ်ယုံကြည်ပါတယ်ကျွန်ုပ်သည်အမြင့်ဆုံးသောကိုယ်အဖြစ်အသက်ရှင်ဖို့အစဉ်သင့်ဖြစ်နေပါပြီကျွန်ုပ်သည်အမြင့်ဆုံးသောကိုယ်အဖြစ်အသက်ရှင်ဖို့အစဉ်သင့်ဖြစ်နေပါပြီဒီဂရိသစ္စာစကားများကိုနေ့စဉ်ပြန်ပြောပါလိုအပ်တဲ့အချိန်တိုင်းပြန်သုံးပါမိတ်ဆွေရဲ့ဘဝထဲမှာဖြစ်လာမဲ့အပြုသဘောပြောင်းလဲမှုတွေကိုခံစားကြည့်ပါချစ်ချင်းမြတ်တာနဲ့အလင်းရောင်အားလုံးအတွက်မိတ်ဆွေအတွက်ဖြစ်ပါစေကျေးဇူးများတင်ပါတယ်